ဓမ္မဝိဟာရေးဆရာတော်ရှင်ညာနရေးသားတဲ့မိလိန်နာပညာဝိတ္ထုပေလေအပိုင်းလေးဝိစာရဝကအတ္တနာမူလပညာဤပြတနာ၌ရှင်နာဂဒေနသည်အတိတ်ဘဝခရီးအကြောင်းရင်းနှင့်ပြစ္ဆုတ်ပံအနာဂတ်တို့၏အကြောင်းရင်းများသည်အဘယ်အရာများဖြစ်ကြသနည်းဟုသောမိလိန်နာ၏အမေးကိုအာလောဤအကြောင်းသည်အဝိဇ္ဇာဖြစ်သည်ဟု၍ဖြေပေသည်ဆက်ရည်၍လည်းဖြေပေးသေးသည်ထို့သို့အလုံးသောဘဝခရီးတို့၏အကြောင်းရင်းသည်အဝိဇ္ဇာဖြစ်သည်ဟုဆိုရတော်လဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ဝိညာဉ်ဖြစ်ဇာတိကြောင့်ဇရာမရဏဖြစ်ပြီးတောကပရိဒီဝစသောဆင်းရဲတုံဆင်းရဲကဲတက်တက်ကြီးဖြစ်သောဘဝခရီး၏ရှေးအစွန်သည်မကျင်ရှားပဲရှိလေသည်ဤသို့ဖြေပေသည်ဤဖြေသည်လူ၏ဘဝခရီးနှင့်ရောထွေးလျက်ရှိသည်ဝတ္တုံမာရီလှည့်လေရာ၌အစမခြင်းဟုတက်ရောက်လျင်သာမှန်ပေမည်။လူဤမွေးခင်ကခရီးကိုအတိတ်ဘဝခရီးဒေဝိနောက်ကိုအနာဂတ်ဘဝခရီးဤတို့ဆိုလျင်မှားမည်ဖြစ်သည်။တပံပြစ္ဆုတ်ပံခရီးအရာလဲမွေးမှတေအတွင်တစ်ခုလုံးကိုယူပြီးဖြေလျင်လဲအမှန်နှင့်ကင်းသောအဖြေသာဖြစ်ရပေမည်။ပုရိမဂောတိဟုသောဘဝခရီးဤအစအစွန်းဟုသည်လူဘဝဤဟိုမာဘက်မှနတ်ဘဝရင်းဤဟိုမာဘက်မှပြမဘဝစသည်ယူဆရန်မရှိပါကိလေသာကြောင့်ကံဖြစ်ကံကြောင့်ဝိဘက်ဖြစ်ဝိဘက်အပေါ်အမှန်မမြင်သောကြောင့်ကိလေသာဖြစ်ဤတို့ဘဝခရီးသည်လည်နေသည်ဆက်ဝိုင်းဖြစ်နေသည်ဤဖြစ်သည်တမနစ်အတွင်း၌ပုရိမဂောတိဟုသောအစအစွန်းကိုရှာမရနိုင်သည်မှာထင်ရှားပြီသည်ဤပြဒနာဤအကျိုးဖြစ်သောပရိသသမုတ်ပါဒအဖြစ်သည်ဤအတိုင်းသာအတိတာအနတ်တိတ်ပဲရှိပါသည်ရှင်နာဂဒေနာသည်ဤမြသာဆိုလျင်ဤအဖြစ်တင့်မြတ်ပါသည်ထွတ်ထွတ်လွန်၍နောက်နှစ်ပေါင်းအတင်ချီမှအတိတ်ဘဝများနှင့်နောက်နှစ်ပေါင်းအတင်ချီမှအနာဂတ်ဘဝများအကြောင်းပြောလျင်မှန်တယ်လို့လူနှင့်သို့မဟုတ်အမှန်သဘောတရားများကိုအမှန်ဘဝနှင့်ဆင်တူရူမှဖြစ်ယူပြခြင်းသာဖြစ်၍တင့်မြတ်ခြင်းမရှိဟုပတ်သားယူသင့်ပါသည်ပုရိမဂောတိပညာဤပြဒနာ၌ရှင်နာဂဒေနသည်ရှေးဆုံးမထင်ပေါ်ဥပမာပြပါဟုသောမိလိန်နာ၏တိုက်တွန်းချက်ကိုတစ်ပင်ကျက်နှင့်ဆက်ဝန်းဥပမာ၃ခုဖြင့်ပြဆိုထားပေသည်တစ်ပင်ကြောင့်မျိုးစေ့ဖြစ်မျိုးစေ့ကြောင့်တစ်ပင်ဖြစ်မျိုးစေ့နှင့်တစ်ပင်တို့၏ဖြစ်စဉ်သည်ရှေးဆုံးဘသူဟုမထင်ဟုဖြေသည်ကျမနှင့်ကျက်ဥလည်းဤတူပင်ဆက်ဝန်းလည်းဤတူပင်ဤဥပမာများသည်ဝတ္တုံးမလေပတ်ဖြစ်ပျက်ပုံအတွက်သာတင့်လျော်သောဥပမာများဖြစ်ကြသည်ဝတ္တုံးမသည်ဆိုခဲ့ပြီးသည့်အတိုင်းလူအတွင်း၌စက္ကန့်မလန့်လေပတ်ဖြစ်ပျက်နေသည်ထို့ကြောင့်ဤဥပမာများကိုသုံးလျင်ဝတ္တုံးမလေပတ်ပုံအတွက်သာသုံးသင့်ပါသည်ဤဥပမာများကိုလူ၏အစရှာခြင်း၌သုံးပါမူတင့်လျော်ခြင်းရှိမည်မဟုတ်ပေလူဘယ်ကစဖြစ်လာသည်ဟုအစအစွန်ကိုမသိနိုင်ဒီမှာဤဥပမာများအတိုင်းဖြစ်သည်ဟုဆိုမူကမသိလျောဟုဆိုမူပါသည်အသိလျောပုံမှာဤဥပမာနှင့်ဥပမေယဖြစ်သောလူတို့မကြိုက်မညီသောကြောင့်ဖြစ်ပါသည်တစ်ပင်သည်တစ်ပင်ကြောင့်မျိုးစေ့မျိုးစေ့ကြောင့်တစ်ပင်ဤတို့ဖြစ်သောကြောင့်အစမထင်တော်လဲလူသည်လူကြောင့်ကံကံကြောင့်လူဤတို့ဖြစ်သောအရာမဟုတ်ပေလူသည်ကံကိုပြုလိုလျင်ပြုသောကြောင့်လူကြောင့်ကံဖြစ်လူကဖြစ်နိုင်တော်လဲကံကြောင့်လူဖြစ်ပြီကအလင်းပင်မဟုတ်သောအရာဖြစ်သည်ဤကြောင့်ကိုအောက်ပြက်တနာများသုံးသက်စင်ကလည်းတဘာဝအယူဖြစ်အကျေတဝန့်တင်ပြပြီးဖြစ်သည်ဤနေရာ၌မူကံကြောင့်လူဖြစ်ခြင်းမဟုတ်ကြောင်းကိုအာဂမယုတ်တိများဖြင့်အမှုမြတင်ပြတင်ပြမည်ဖြစ်ပါသည်ဖျားရှင်သည်သူ့လက်ထက်အခါကပင်ကံကြောင့်လူဖြစ်သည်ဟုယူဆကြသောမိဂန္နများအားလှလှပပတေယောတော်မူခဲ့သည်မှာအကျဉ်းချင်းဖြစ်သည်တေယောကဲ့ပုံများမှာအိုနိဂန္နတို့ဤမြဆင်းရဲသောအလုများကိုအဘယ်အတွက်တင်တို့လုပ်နေကြသည်။ဤတို့ဖျားရှင်မိဒီကိုနိဂန္နတို့သည်ဤတို့ဖြေကြသည်။ငါတို့ဆရာနာတဤတားတော်သည်အလုံးကိုသိမြင်သူဖြစ်သည်။သူဤစကားအရဤတို့ဆင်းရဲစွာလုပ်နေကြသည်သူစကားများမှာလူများဘဝတရား၌ဖြစ်ပျက်ဆင်းရဲကျင့်ခြင်းဖြင့်
အတိတ်ကံများကိုကုန်စေရမည်ဟူ၍ဖြစ်သည်။ထို့ကြောင့်ဆင်းရဲသောအလုပ်များကိုငါတို့လုပ်နေကြသည်ဤတို့ဖြေကြပေသည်။ဘုရားအရှင်သည်သူတို့အားဆက်၍မေးသည်။အိုနိဂန္နာတို့တင်တို့အတိတ်ကပြုခဲ့သောကံသည်မြင်မြကြီးသည်။ယခုကျင့်သောကြောင့်အတိတ်ကံများမြင်မြကုန်ခဲ့ပြီနီ။လက်ကြံကောမြင်မြကြံကြပါသည်သည်။ဒါကလေးတစ်ခုခုကိုဖြည့်စေခြင်းသည်မိဂန္ဓများသည်ဤတယောချက်များကိုခေါင်းငုံ၍သာခံနေကြရပေသည်ကံကြောင့်လူဖြစ်ရသည်ဟုဆိုသောစကားမှာဖျားရှင်နှင့်မသက်ဆိုင်သောစကားဖြစ်ပါသည်ကံကြောင့်လူဖြစ်ခြင်းမဟုတ်လျင်လူသည်အဘဲကြောင့်ဖြစ်သည်မေးပွေရှိပါသည်ဤမေးခွန်းမျိုးကိုဖျားရှင်လည်းအမေးခံခဲ့ရဘူးပါသည်လူ၌အသက်မရှိဟုဖျားရှင်ဤဟောပြောချက်ကိုမကျေနပ်ကြသောကြောင့်မေးခြင်းဖြစ်သည်မေးသောအချက်မှာကဘာကြောင့်လူဖြစ်လာတာလဲဟူ၍ပင်ထပ်တူကြပါသည်အမေးမှာအောက်ပါအတိုင်းဖြစ်သည်ယူပန်နေစီနေစီဝံတိဝဒံတိဗုဒ္ဓစသည်ဖြစ်ဖြစ်သည်မြမလူအားဖြင့်ကိုယ်ကိုအသက်မရှိသည်ဟုတရားများဟောကြသည်ဟောနေသူဤဟောသောကိုကြီးကဘယ်ကရသနည်းသူ့အယိုးစုနှင့်အသေးဆိုင်များကိုဘယ်ကရသနည်းသူအမေဝမ်းတွင်း၌ကိုသူဘယ်လိုရောက်လာသနည်းဤအမေသည်လူသည်ဘာကြောင့်ဖြစ်သနည်းဟု၍အဓိပ္ပာယ်ရောက်ပါသည်ဖျားရှင်သည်ဤအမေကိုဖြေပါသည်အကယ်၍ကံကြောင့်လူဖြစ်ခြင်းမှန်လျေကိုကြီးနှင့်တကွအယိုးစုအသေးဆိုင်များကံကြောင့်ဖြစ်ပြီးအမေဝမ်းပိုက်အတွင်း၌ကံကြောင့်ဖြစ်လာသည်ဤတို့ဖြေမည်မလွဲဖြစ်ပါသည်ဖျားရှင်သည်ဤမေးကိုအထက်ပါဖြေခဲ့သည့်အတိုင်းဖြေပါသလောဖျားရှင်အဖြေသည်အဘယ်ပါနည်းပထမံကကလံဟောတိကလလာဟောတိအဘုဒ္ဒံအဘုဒ္ဒာအဘုဒ္ဒာဇာယတိပေတိပေတိနိနိဗ္ဗံနိဗ္ဗံတတောယကနောကနာပတာပတာခာဇာယန္တိကေတာလောမံနာခာပိစယင်ဆက်တဘုံစတိမာတာအနန်ပါနိစဘောစနံတေနတောတထဇာပေတိမာတုကုစိကတောနရောဤဖြေသည်ဖျားရှင်ဤလူဖြစ်လာကုန်အဖြေဖြစ်သည်မိဘနှစ်ပါးတို့သွေးနှဖျားရောဆက်ရာမဖြစ်သောကလလဟုသည့်လူဤအစဖြစ်တော်သည်ဤဒိဗ္ဗံမျိုးအခြားနေရာများ၌လည်းဟောပြောချက်များရှိပါသည်တဖန်မြစည်းမနိကေ၌လည်းပရိသေနေခြင်းအကြောင်းများကိုဟောပြောချက်ရှိပါသည်ဖျားရှင်သည်လူဤအကြောင်းကိုကံဖြစ်သည်ဟုယူဆတော်မူလျင်ပရိသေအကြောင်းများ၌လည်းကံသည်တကြောင်ဖြစ်ပါဝင်နေတံတင့်ပါသည်ဤသို့ပါဝင်နေသလောပရိသေနေခြင်းအကြောင်းသုံးသက်ချက်ကအဘယ်နည်းပထမတစ်ချက်ကိုမိဘနှစ်ပါးတို့ပေါင်းဖော်ခြင်းဟုပြသည်ဒုတိယအချက်ကိုအမိမျိုးများတအိမ်အတွင်းသို့ဆင်းခြင်းဟုပြသည်တတိယအချက်ကိုကအဖမျိုးစေတအိမ်တွင်ရောက်ခြင်းဟုပြပါသည်ဤတတိယအချက်အရဂန္ဓပသည်ထို့နောက်ဘဝမှလာမည်ကားကောင်ဟုအကောက်ချော်တတ်ကြသည်ဂန္ဓပသည်အဖမျိုးစေ၏နာမည်သာဖြစ်ရပါမည်အဘဲကြောင့်ဆိုသောပေါင်းဖော်ခြင်းနောက်၌အမိမျိုးကိုပရိသေရေနေခြင်းအတွက်ဒုတိယအကြောင်းဟုယူလျင်အဖမျိုးသည်တတိယအကြောင်းမဖြစ်သင့်သလောအမိမျိုးသည်တာဟုအိမ်မှဆင်းသက်လာရသကဲ့သို့အဖမျိုးသည်အဖလွတ်ထားရာမှရွှေ့လျားလာရပြီသည်ထို့ကြောင့်အမိမျိုးကိုဥရုမီဆိုသကဲ့သို့အဖမျိုးကိုဂန္ဓပဟုဆိုရသည်ဖျားရှင်ဟောသောပရိသေရေနေခြင်းအချက်၃ချက်၌လည်းကံမပါဘဲရှိပါသည်ထို့ကြောင့်ကံကြောင့်လူဖြစ်သည်ဟုဖျားရှင်မဟောကြားတိတာလပါသည်ဤသည်များမှာအာဂမယုတ်တိများဖြစ်ကြပါသည်တဘာဝယုတ်တိအရမူကံကြောင့်လူဖြစ်ခြင်းမဟုတ်နိုင်ကြောင်းရှင်းလင်းလာပါသည်ထို့ကြောင့်လူဖြစ်ခြင်းမဟုတ်လျင်လူဤအစသည်ထင်ရှားခြင်းမရှိကြောင်းမျိုးစင်းနှင့်တစ်ပင်လေပတ်ပုံဖြင့်ဥပမာပေး၍မဖြစ်နိုင်တော့ပေမျိုးစင်းနှင့်တစ်ပင်သည်တစ်ပင်ကြောင့်မျိုးစင်းကြောင့်တစ်ပင်ဤတို့ရှေ့အစွန်းနှင့်နောက်စွန်းဆက်နေတကယ်တို့လူသည်လူကြောင့်ကံကံကြောင့်လူဤတို့ရှေ့အစွန်းနှင့်နောက်စွန်းဆက်လျက်မရှိသောကြောင့်ဖြစ်သည်ထို့ကြောင့်
ဤတပင်ကျက်ဆက်ဝန်ဥပမာများသည်လူဤအတိတ်သမိုင်းနှင့်မတက်ဆာလူဤစည်ရမှုဖြစ်ရခြင်းတက်တက်အတွက်သာအစမထင်ကုန်ပြစကားဖြစ်တော်သည်ဤနေရာ၌တိမ်မွေ့ပါသည်လူနှင့်လူဤစည်ရသည်ခြားသွားပါသည်ပြိဿတပုတ်ပတ်သည်လူအနက်ဖွင့်ပြချက်မဟုတ်ပါလူဤစည်ရသောအဖြစ်များလေပတ်နေကုန်ကိုဖွင့်ပြချက်သာဖြစ်ပါသည်လူနှင့်စည်ရသုံးတက်တက်ဧဝမေတ္တကေဝလတ္တဒုက္ခဒုက္ခခန္ဓတ္တသည်တခြားစီဖြစ်ပါသည်စေယုံတတ္တသည်လူဖြစ်နိုင်တော်လဲလူတိုင်းစေယုံတတ္တမဖြစ်နိုင်ပါဆိုလိုသည်မှာစေယများသည်လူဖြစ်နိုင်တော်လဲလူဖြစ်သူများစေယဖြစ်ကြသည်ဟုမဆိုနိုင်ဟု၏ဖြစ်ပါသည်ဟုတ်ပါသည်လူသည်ပြိဿသမုပ္ပတ္တရားများလေလျက်စေယဖြစ်ပါသည်ပြိဿသမုပ္ပတ္တရားများမလဲသောလူမူကစင်ရဲမဖြစ်ပါလူသည်လည်းလူဖြစ်တိုင်းပြိဿသမုပ္ပတ်ဆက်လဲသည်မဟုတ်ပါအချို့လူသည်ပြိဿသမုပ္ပတ်ဆက်များဟုရပ်ပြစ်နိုင်ပြီးဖြစ်ကြပါသည်ဖျားကြီးငယ်နှင့်ရဟန္တာများဖြစ်သောလူများဖြစ်ပါသည်ဤလူများသည်ပြိဿသမုပ္ပတ်မလဲတော့သောသူများဖြစ်ကြပါသည်စင်ရဲတုံတသက်လည်းပြိဿသမုပ္ပတ်လည်းသူမှဖြစ်ပါသည်မလဲသူသည်ဒုက္ခမရှိပါဖရာယဟန္တာများသည်ဒုက္ခမရှိတော်လဲလူများဖြစ်ကြပါသည်ထို့ကြောင့်လူနှင့်စင်းရဲသည်တခြားစီဖြစ်သောသဘောတရားဖြစ်ပါသည်ဤနေရာ၌မကျေနပ်လူသူများကမကျေနပ်ဖွယ်ရှိပါသည်ဖရာယဟန္တာများလည်းဒုက္ခမရှိဟုမဆိုနိုင်ပါကာယကဒုက္ခများရှိနေသည်ပင်ဖြစ်ပါသည်ထို့ကြောင့်လူမှန်လျင်ဖရာဖြစ်ဖြစ်လူဖြစ်ဖြစ်ဝိဘက်ခန္ဓာရှိနေသည်ဝိဘက်ခန္ဓာရှိလျက်ဆင်းရဲဒုက္ခရှိနေပင်ထို့ကြောင့်လူသည်ဆင်းရဲဟုတကွဲစီဖြစ်အောင်မကြံဆောင်သည့်ဤသို့မကျေနပ်ဖွယ်ရှိပါသည်ဤမကျေနပ်ချက်များဟုဤမကျေနပ်ချက်ကိုအောက်ပါအတိုင်းဖြေရပါမည်ဘုရားယဟန္တာများ၏ဥပဒ္ဒနခန္ဓာဘုရားယဟန္တာများ၌ဥပဒ္ဒနခန္ဓာမရှိပါသူပုဂ္ဂိုလ်တို့တွင်ရုပ်နာများရှိသည့်အတွက်ခန္ဓာရှိသည်ဟုမဆိုတိုက်ပါရုပ်နာသည်တဘာဝအားဖြင့်ခန္ဓာဖြစ်နေခြင်းမရှိရပါရုပ်နာကိုရှုကြည့်သူကဥပါဒံဖြင့်ရှုကြည့်မှခန္ဓာဖြစ်ပါသည်ရုပ်နာကိုခန္ဓာဟုဖွဲ့ကြခေါ်ကြမှတ်သားကြရခြင်းမှာဝိပလာတမျက်စိဖြင့်ရှုကြည့်မှုရှုတော့မှရရှိသောရုပ်နာအမည်ကိုခေါ်ဝေါ်ဖွဲ့ကြခြင်းဖြစ်ပါသည်ဒီเจ้าญาติแม่เน้บาติทุกข์แท้ปอลืนดีหูปะบามีขันธาอิอโจบายဖြစ်ပါသည်ขันธาอิอโจมาทุกข์ဖြစ်ပါသည်ဤขันธาอิอโจဖြစ်သောทุกข์ดีเลยตกะปริเทวะทุกข์โดมนัตตอุปยาตะเมียဖြစ်จะบาติยะหันดาเมียติปริสัตมุปัสสะเป็ดปี้ดูဖြစ်จะတော်เลยอโจขันธาเมียอเกมันชิเตติสุอันခန္ဓာဤအကျိုးဖြစ်သောတောကပြိတိဝါစသောဒုက္ခအစုအဝေးများလည်းရှိရပါမည်။ယန္နာများ၌ထိုတောကစသောတရားများရှိကြပါသေးသလိုမရှိဟုပင်ဖြေရပါမည်။ထို့ကြောင့်အကျိုးဖြစ်သောတောကပြိတိဝါစသောတရားများမရှိသည်မှာထိုယဟန္တာတို့၌ခန္ဓာမရှိသောကြောင့်ဖြေရပါသည်။ဤတို့ပင်ယဟန္တာများ၌အကျိုးဝိပက္ခန္ဓာများကြံသေးသည်ဟုမမှတ်သင့်ပါယန္တာများ၌ဘာခန္ဓာမှအကျွင်းမရှိတော့ပါဆက်၍ဖြေရမည်မှာယန္တာများရှိရမည်ဒုက္ခသည်လေဒုက္ခတုံးတသက်စည်ရင်းဝင်ဒုက္ခမဟုတ်တော့ပါဒုက္ခဟုမပြောပါလောက်တော့သောဒုက္ခသာဖြစ်ပါသည်ကာယိကဒုက္ခသည်ဒုက္ခဟုမပြောရသောခံစားမှုဒုက္ခသာဖြစ်ပါသည်အဘယ်ကြောင့်ဆိုသောထိုဒုက္ခသည်လူဤဝိပလာတဟုဆိုအပ်သောစိတ်ပလီမှုများကြောင့်ဖြစ်သောဒုက္ခမဟုတ်သောကြောင့်ဖြစ်ပါသည်ဆိုလိုသည်မှာပြိဿသမုပ္ပတ်ဆက်လေသောကြောင့်ဖြစ်သောဒုက္ခမဟုတ်သောကြောင့်ဖြစ်ပါသည်ဤကာယိကဒုက္ခသည်လူလုဒုက္ခမဟုတ်သောကြောင့်လူပယ်၍လည်းမရသောဒုက္ခဖြစ်ပါသည်ကာယိကတရားကိုအဘယ်မတ်တရားဖို့တရားနှင့်ဇန်သမာဘတ်တရားကမျှအဆုံးစွန်ဖြစ်အောင်မပယ်တတ်နိုင်ကြပေထို့ကြောင့်ကာယိကဒုက္ခသည်ဒုက္ခဟုမပြောရသောဒုက္ခစည်ရင်းဝင်မဟုတ်သောဒုက္ခဖြစ်ပါသည်ခန္ဓာ၏အကျိုးဖြစ်သောတောကစသောစည်ရင်း၌ဤကာယိကဒုက္ခသည်မပါဝင်ပေထို့ကြောင့်ယန္တာများ၌ဒုက္ခမရှိဟုဆိုရပါမည်
ဒုက္ခဒုံးသက်သက်မရှိသောကြောင့်ဆူရခြင်းဖြစ်သည်ထို့သူဖျားယန္တာများ၌ဒုက္ခမရှိတော့လဲထို့ပုဂ္ဂိုလ်များသည်လူပင်ဖြစ်ကြပါသည်ထို့ကြောင့်လူနှင့်ဒုက္ခသည်တစ်ခုလည်းသောအရာမဟုတ်ကြောင်းသိတာလှပါသည်ပုရိမဂောတိဟုသောရှေ့အစွန်းကိုမထင်ခြင်းသည်လူ၏အရှိအစွန်းမထင်ခြင်းဟုရောထွေးနေတတ်ပါသည်ဤသို့မဟုတ်ပါဒုက္ခဒုံးသက်သက်တို့၏ရှိအစွန်းဖြစ်မှုအစကိုမထင်ခြင်းဟုဆိုလိုပါသည်ဒုက္ခဒုံးသက်သက်၏အစသည်အမှန်ပင်မထင်ပါအာယုန်၏ဝိတ္ထုတိုက်၍ဖြစ်ပွားသောအရာကိုအတိမနှံ့ဘဲရှိသည်ထို့ကြောင့်ထိုဖြစ်ပွားချက်ကိုကြိုက်ခြင်းမုန်းခြင်းများဖြစ်သည်ထို့ကြောင့်ပြုလုပ်သည်ပြုလုပ်သောကြောင့်ရသည်ထိုရရှိသည်ကိုတဖန်အတိမနှံ့ဖြစ်ပြန်သည်ဤသို့ဂျာဧတုအမိရိုက်တကဲ့သို့မပြတ်လှည့်ပတ်ပြီးနေသည်ထို့ကြောင့်ဆင်းရဲအဆုအဝေးများအစွန်းထွက်တန်ဖိုးဖြစ်ပေါ်လာသည်ရည်အစသည်မထင်ဟုသာဆိုလိုပါသည်လူဤအစသို့မဟုတ်တတဝါဤအစသည်မထင်ဟုဆိုလိုခြင်းမဟုတ်ပါရှင်နာဂဒေနထုတ်ပြသောရှေးစွန်းမထင်ပုံဥပမာများသည်ဤဒုက္ခဤရှေးစွန်းမထင်ပုံကိုသာဆောင်နိုင်ပါသည်လူဤရှေးစွန်းမထင်ပုံအထိမဆောင်နိုင်ပါဤတို့ဖြစ်လျက်ဤဥပမာများဖြင့်လူဤရှိအစွန်းမထင်ပုံများဟုပါတင်ပြရန်နှလုံးသွင်းရှိလျင်ဤပြဿနာဤအဖြစ်သည်တင့်လျော်ခြင်းမှကင်းမည်ဖြစ်ကြောင်းတင်ပြအပ်ပါသည်ကောတိပညာယနာပညာဤပြဿနာ၌စေနာကတေနသည်ရှေးစွန်းအလုံးပင်မထင်နိုင်ပါသလိုဟူသောမိလေနာ၏အမေးကိုအချို့ရှေးစွန်းထင်ဤအချို့ရှေးစွန်းမထင်ဟုဖြေသည်ဤ၌ရှေးမှအဝိဇ္ဇာများညီမြဖြစ်ခဲ့ပြီးဟုမထင်ခြင်းသည်ဖြစ်သည်မရှိသေးသောအရာများဖြစ်လာ၍ဖြစ်ပြီးသောအရာများချုပ်ပြောက်သွားခြင်းတို့၏ရှေ့အစွန်းသည်ထင်သောရှေ့အစွန်းဖြစ်၏ဟုဖြေသည်ဤသို့ဆိုရင်ပြတ်နေပြီဖြစ်၍အစွန်းများဘယ်သို့ဆက်မည်မည်ဟုမိလိန်နာမေးသည်ဟုပင်တစ်ပင်ဥပမာအတိုင်းခန္ဓာများသည်ဝိဘက်အကျိုးများဖြစ်သည်ဟုဖြေပေသည်ဤဖြေသည်လည်းအထက်ကအဖြေအတိုင်းပင်တရားမလွန်အောင်ယူရမည်တရားအဖြေအတိုင်းပင်တရားမလွန်အောင်ယူရမည်သင်္ခါရစာရမာနပညာအထူးမရှိပြီဘဝံကြသင်္ခါရစာရမာနပညာဤပြဿနာ၌စေနာကဒေနာသည်ဘဝမရှိဘဲသင်္ခါရတစုံတရာဖြစ်နိုင်ပါသလိုဟုသောမိလိန်နာအမေးကိုဘဝရှိမှသင်္ခါရရှိပေသည်ဟုဖြေပေသည်ဥပမာအားဖြင့်အိမ်သည်တစ်ပင်မြေညက်ဘဝများဖြင့်ရှိနေသောကြောင့်သာအိမ်ဖြစ်သည်ဟုဖြေပေသည်ဤဖြေသည်လည်းပရိစ္ဆသမုပ္ပတ်ဆက်ဝတ်လေကုန်တတ်တ်ကိုညွန်ပြလျင်ကတင့်မြတ်လာပေသည်သင်္ခါရအရာကိုလူလုံးကြီးကြိကောက်ပြီးလူတင်ခါရသည်ရှေးဘဝကလူရှိခဲ့၍သာဟုဖြေလျင်ကမသိမြင်နိုင်တင်ခါရသည်လူ၏အမှုတိုင်းကိုဆိုလိုသည်မဟုတ်ပါလူ၏ကမ္မပဋ္ဌာန်းထိုက်သောလုပ်ငန်းအချို့ကိုသာတုံးဟုတ်ဒုက္ခဖြစ်ကြောင်းလုပ်ငန်းများဟုသာဆိုလိုသည်လူမှုတစ်ခုလုံးကိုဆိုလိုသည်မဟုတ်ပေတစ်ပင်မြေညက်စသည့်အေကံရှိခဲ့၍အိမ်ဖြစ်တဲ့သို့ရှေးလွန်လေပြီးသောဘဝရှိ၍ဒီကုပစ္စုပန်ဘဝဖြစ်သည်ဤသို့အတိတ်ဘဝကိုဖော်လိုလျင်ကအလင်းပင်တင့်မြတ်လိမ့်မည်မဟုတ်ပေလူမမြင်နိုင်သောအရာကိုလူအားညွန်ပြခြင်းတစ်ချက်ချင်းနှင့်ပင်မတင့်မြတ်ခြင်းသည်ပြီးပြည့်စုံမှသည်ဤစကားကိုလည်းစကားကပ်ပြောကြသူတို့သည်မမြင်နာဟုမယုံလျင်ကိုယ့်အဖေကိုပင်ကိုမယုံနိုင်စရာမရှိဟုထိုးနှက်ပြောဆိုတတ်ကြပါသည်ဤသို့ပြောဆိုချက်သည်မမှန်မကန်ဟုတ်ကောင်းမှဟုတ်ပါမည်ထို့တော်လည်းမြင်သည်ကိုသိသလိုမြင်သလိုမှတ်သားသိမ့်သူထားချက်ကဉာဏ်ဖြစ်သည်ဟုမိသူများလက်မခံနိုင်ပေလှင့်ချက်တသက်အမှန်ဖြစ်ပါသည်ယခုဘဝအဖြစ်များသည်အကြောင်းဟုဆိုအပ်သောအမွေးမိကပြုလုပ်လျက်ကံဟုသည်ကိုမိသူသိနိုင်သည်တည်းအရေးနှင့်အယောင်ကိုမြင်သည်ဖြင့်အကောင်ကိုထင်သည်ဟုရှိနိုင်မည်မဟုတ်ပါသလိုဟု၍ဖြေကောင်းဖြေနိုင်ပါသည်ထိုဖြေဤဆိုလိုချက်၌ဤဆုံးပံဘဝကောင်းဆိုးနှစ်တန်ဖြစ်များကိုမြင်သည်ဖြစ်ထိုဖြစ်များ၏အကြောင်းကံဖြစ်သောရှေးဘဝမှပြုလုပ်ချက်များကိုတည်ခွင့်ရသည်ဟုဖြစ်သည်အကျိုးကိုမြင်သည်ဖြစ်အကြောင်းကိုမှန်းဆ၍ထင်နိုင်သည်ဆိုသောစကားသည်ကောင်းမြတ်မှန်ကန်သောစကားဖြစ်ပါသည်ထိုစကားမှန်ယုံပြစ်မပြီးပါဤဘဝဖြစ်နှင့်ရှေးဘဝလွတ်ချက်များဖြစ်သောအကြောင်းတို့
အကျိုးအကြောင်းတွေ့ဆက်ဆက်တွေ့ပုံကိုတက်တည်ထူပြဖို့လိုသည်ဤတို့မပြနိုင်မမြင်နိုင်ပါပဲလျက်ဤဖြစ်သည့်ထူပြုလုပ်ချက်တို့အကျိုးအကြောင်းတော်ဆက်သည်ဟုမှတ်သားထားခြင်းသည်အကျိုးအကြောင်းတို့ကိုမြင်ခြင်းမဟုတ်နိုင်ပါဤတို့မြင်ခြင်းမရှိပဲအရှိကိုမြင်သည်ဖြင့်အကောင်ကိုထင်သည်ဆိုသည်မှာလဲအကောင်ကိုရှေးကမတိကြသည်မတိဘူးကြသည်လို့အရှိမြင်ကများဖြင့်အကောင်မှန်ကိုသိခြင်းအလင်းမဖြစ်နိုင်ပါထို့ကြောင့်ယခုဘဝဖြစ်နေသည်မှာရှေးကဘဝကြောင့်ဟုဆိုလိုလျင်ယခုဘဝနှင့်ရှေးဘဝတို့ဆက်တွေ့ဟန်ကိုဝိညာဉ်6ခုရှိသည့်အနက်တစ်ခုခုဖြင့်သိရှိပြီးဖြစ်ရန်သို့မဟုတ်သိရှိရန်ဧကံပင်လိုအပ်ပါသည်ရှိဘဝနှင့်ယခုဘဝသည်ကာလဌာနတဌာနများခြားမှခြားဖြစ်ပါသည်ဤယာများဟုအဘယ်တရားသည်တည်ဆောင်လာသနည်းကံလောကံဤတ္တိလောဤယာကိုအောက်ပိုင်း၌တင်ပြခဲ့ပြီးဖြစ်သည်ထို့ကြောင့်ဤပြဒနာဤအဖြစ်သည်ဒုက္ခရှိ၍သင်္ခါရဖြစ်သည်ဟုလူဘဝထဲမှသဘောတရားများဤဝိလေဘုံများထိုမိန်လျင်သာတင့်မြတ်ခြင်းပန်းများပွင့်လန်းနိုင်မည်ထိုများမကပဲလူဤရှိဘဝနှင့်ဆက်၏အနက်ဖွင့်လို့လျင်ကတင့်မြတ်ခြင်းမရှိအချီးနှီးပင်ဖြစ်မီအသေးချာဖြစ်သည်ဝေဒဂုပညာဤပြဒနာသည်မိသူအသေး၌ရှိကိုခြေခံသောပြဒနာမဟုတ်ပေထို့ကြောင့်အထူးဝေဖန်ပွဲမရှိပေခုနှစ်စက္ခုဝိညာဏပညာရှစ်ဖတ်တလက္ခဏပညာကိုဝေဒနာလက္ခဏပညာ10တင်ညာလက္ခဏပညာ11စေတနာလက္ခဏပညာ12ဝိညာဏလက္ခဏပညာ13ဝိတကလက္ခဏပညာ14ဝိสารလက္ခဏပညာဤပြဒနာများသည်ဟောကြားချက်ဓမ္မတို့မှပြေဖယ်စရာလမ်းခွဲမများသောဓမ္မတို့ဖြစ်သည်ဝိสารဝတ် PE နိဗ္ဗာန်ဝတ်ကဖတ်တာဒီဝိနိဘုံဇနာပညာဤပြဒနာများသည်ဟောကြားချက်ဓမ္မတို့မှတွေ့ဖယ်စရာလမ်းခွဲမများသောဓမ္မတို့ဖြစ်သည်နာဂတိနာပညာဤပြဒနာသည်စာဟုဂုံနှင့်ဓာတ်ပြု၏ပဟေရိပြုသောပြဒနာများဖြစ်သည်ပင်စာယတနာကမ္မနိဗ္ဗတပညာဤပြဒနာသည်ပရိယဖြစ်ပေမမားအောင်ဖြေနိုင်သောပြဒနာဖြစ်သည်ကမ္မနာနာကရဏပညာဤပြဒနာ၌ရှင်နာဂတိနာသည်လူများတဦးနှင့်တဦးကွဲပြားခြားနားနေကြသည်မှာအဘယ်ကြောင့်နည်းဟုသောမိလိန်နာ၏အမေးကိုကံကြောင့်ဖြစ်သည်ဟုဖြေလေသည်တစ်ပင်များကွဲပြားကြသည်မှာမျိုးစေ့ကြောင့်ဖြစ်တကယ်သို့ပင်ဟုဖြေလေသည်ဝါယမကရဏပညာဤပြဒနာနှင့်ဤဖြေသည်ပါဠိ၌လည်းအထင်အလင်းပင်လာလေသည်သို့တော်လည်းရှင်နာဂတိနာသည်ပါဠိကိုလုံး၍ဖြေပေသည်ပါဠိအနတ်အထသည်အနတ္တအနိတာရကိုညွန်ပြလျက်ရှိတော်လဲရှင်နာဂတိနာသည်အတ္တအပေါ်မှနေ၍ဤပါဠိအနတ်အထကိုဖွင့်ပေးသည်ရှင်နာဂတိနာပြသောဥပမာနှင့်ဥပမေယသည်လည်းတကယ်ဆက်မိဟတ်မိသည်မဟုတ်ပေတစ်ပင်များမျိုးမျိုးကွဲပြားကြသည်မှာမျိုးစေ့ကြောင့်ဖြစ်တကယ်သို့လူမျိုးမျိုးကွဲသည်မှာကံကြောင့်ဟုဆိုထားသည်မျိုးကွဲသောကြောင့်မျိုးကြောင့်ဖြစ်သောတစ်ပေများမတူကြသကဲ့သို့ကံကွဲသောကြောင့်ကံကြောင့်ဖြစ်သောလူများမတူကြဟုဆိုလေလူသည်တစ်ပေများနှွေပေများပင်ဆောက်ရွက်ကြီးရွက်ငယ်မတူကွဲပြားခြားနာသကဲ့သို့လက်တစ်ဖက်ပါသူ၄၅၆ဖက်ပါသူခေါင်းတစ်လုံးပါသူ၄၅၆လုံးပါသူစသည်တို့ဖြစ်၍မတူကွဲပြားခြားနာမှုရှိကြပါသလောဤသို့လူများကွဲပြားမှသာလျှင်တစ်ပင်များကွဲပြားပုံနှင့်ထက်မိထက်မိပေမည်ဤသို့မကွဲသောကြောင့်ဥပမာနှင့်ဥပမေယသည်ထက်မိထက်မိသောဥပမာနှင့်ဥပမေယလိုမဟုတ်ပေလူနှင့်တစ်ပင်ကိုထက်လျက်ဟက်လျင်ဤသို့သာထက်ဟက်သင့်ပေသည်စဘာပင်တစ်မျိုးတည်းဖြစ်လျင်ကချင်ပြည်နယ်စဘာချွေဘူစဘာပတိန်စဘာများခြားနာသကဲ့သို့လူတစ်မျိုးသားတည်းဖြစ်လျက်မွေးသူချမ်းသာသူစသည်များခြားနားမှုများရှိသည်ဤတို့သာဆက်ဟက်သင့်သည်ဤတို့စဘာတမျိုးလည်းအသွင်တူအပြင်တူဖြစ်ပါလျက်အရေးချင်းသာခြားခြင်းဖြစ်သည်လူသည်လည်းလူချင်းအသွင်တူအပြင်တူဖြစ်ပါလျက်မွေးချင်းချမ်းသာခြင်းစသောအရေးချင်းသာကွဲပြားခြားနားခြင်းစသည်ဖြစ်သည်လူမွေးနှင့်လူချမ်းသာတို့သည်အရေးတွေ့ချင်းထူးခြားခြင်းမဟုတ်ပေခြေလက်နှာခေါင်းအသေးနှလုံးအုံနောက်ထပ်တူပင်ဖြစ်သည်မွေးချင်းချမ်းသာခြင်းစသောအရေးချင်း
အရေးအချင်းချင်းသာလူဝဲနှင့်လူချမ်းသာစသည်လို꿰ပြခြင်းရှိပေသည်ထို့ကြောင့်အရေးချင်းသာချသောလူဝဲနှင့်လူချမ်းသာစသည်ကိုအရေးအတွက်ပါခြားနာသောတစ်ပင်နှင့်တိုင်းတာခိုင်နိုင်သင့်ခြင်းရှိပေအရေးချင်း꿰သောတစ်ပင်တစ်မျိုးတည်းနှင့်သာခိုင်နိုင်လူကခိုင်နိုင်ရမည်ဖြစ်ပေသည်ထို့ကြောင့်ရှင်နာဂဒေနဆဟပြသောဥပမာနှင့်ဥပမေယသည်တကယ်ထက်မိသောဥပမာနှင့်ဥပမေယကမဟုတ်ပေ။ရှင်နာဂဒေနသည်ဥပမာများဖြင့်ဇာတိကိုဂုံတက်လိုလျက်ရှိသည်။တထေဝမ်းမှမွေးဖွားရခြင်းသည်ကံကြောင့်ဟုပြောဆိုလျက်ရှိသည်ဟုဆိုလိုပါသည်။ဇာတိသည်ဂုံမဟုတ်တထေသားဖြစ်ရခြင်းသည်လူချမ်းသာဖြစ်ရန်အခွင့်မရှိမဟုတ်ပါသို့တော်လေကောင်းမြတ်သောကိုနှုတ်နှလုံးမရှိသူ၌တထေသာဖြစ်တော်လေလူချမ်းသာဖြစ်ရန်ကံကမကောင်းမီကံကဆိုးနေပေသည်ပါဠိ၌ကံ၏အရာသည်မွေးဖွားခြင်း၏ဟူမှဘက်မှဖြစ်သောအရာဟုဆိုလိုသည်မဟုတ်ပေကံဟူသည်ကိုနှုတ်နှလုံးများကိုလှုပ်ရှားလာစေသောစေတနာဟူသောအရာသာဖြစ်သည်ဤအရာကောင်း၍ကံကောင်း၍ဤအရာဆိုး၍ကံဆိုးသည်ဤတို့သာဆိုလိုပေသည်ကံဆိုး၍လူမွေးစသည်ဖြစ်သည်ကံကောင်း၍လူချမ်းသာစသည်ဖြစ်သည်ဟုပါဠိ၌အဆိုမိတ်စကားတို့သည်လည်းကိုတို့နှလုံးကောင်းခြင်းနှင့်ဆိုးခြင်းကိုသာဆိုလိုခြင်းဖြစ်သည်ထို့ကြောင့်ဥပမာနှင့်ဥပမေယတို့သည်ထက်မိဟက်မိခြင်းရှိသည်မဟုတ်ပေအကယ်ထက်မိသောဥပမာကိုဆိုလျင်မြေတူရေတူလေစသည့်ပတ်ဝန်းကျင်တူသောနေရာ၌မျိုးစေ့တစ်ပင်ကိုပြုစုမှုကောင်းကောင်းနှင့်စိုက်ပျိုးချက်စိုက်ပျိုးချက်ညံ့ညံ့ဆိုင်ပြုချက်များစသည့်ခြားနာချက်ဖြစ်တာလူ၏စင်ရချမ်းသာဖြစ်ရချက်များကိုခိုင်းနိုင်ရမည်ယခုကိုယ်နှုတ်နှလုံးကောင်းခြင်းများဖြစ်သောကံကောင်းခြင်းကြောင့်သာလူချမ်းသာစသည်ဖြစ်သည်မကောင်းခြင်းသည်လူဝဲစသည်ဖြစ်သည်ဤကြောင့်လေးတစ်ချက်ဖြင့်လူဝဲလူချမ်းသာစသည်ဖြစ်သလိုစသည်ဖြစ်သလိုဟူ၍ကဆိုွယ်ရှိပါသည်မဟုတ်ဟုဆိုရမည်သို့တော်လေအခြားချက်များသည်ပြောလောက်ဆိုလောက်စာပွဲလောက်သောအကြောင်းများမဟုတ်ပေအပ္ပဒါနိယအကြောင်းများဖြစ်၍မပြောပလောက်ခြင်းဖြစ်ပါသည်ဟုဖြေရမည်ဟုတ်ပါသည်လောက၌မိုးမယ၍လေမယခြင်းပိုးချ၍လေမယခြင်းစသည်များသည်ခြားသည်များသည်လေမယခြင်း၏အကြောင်းဟုမပြောရပါအုတ်ချုပ်သူညံ့၍လေမယခြင်းဒီသာလေလေမယရခြင်း၏အကြောင်းဟုပြောရပါမည်ကဘာပေါ်၌အစားအသောက်အပြီးနံရှားခြင်းပေါ်ခြင်းအကြောင်းသည်မိုးလီရေမြေစသည်များပါဝင်ခြင်းဖြစ်တော်လဲယင်းတို့ကိုအကြောင်းဟုမပြောဆိုရပေ။အုတ်ချုပ်သူများကောင်းခြင်းမကောင်းခြင်းသည်သာအကြောင်းဖြစ်သည်ဟုပြောရမည်။ဆိုရှယ်လစ်နိုင်ငံများ၌ပြီးနံပေါ်ခြင်းရှားခြင်းအကြောင်းသည်အုတ်ချုပ်သူဖြစ်သည်ဟုအကြည့်ကြသတ်မှတ်ကြပေသည်။ရှားခြင်းသည်ထက်ပို၍ရှားလာရင်အုတ်ချုပ်သူများသည်နှုတ်ထွက်၍ပေးရပေသည်။ထို့ကြောင့်ကိုယ်နှုတ်နှလုံးအမူအရာများသည့်တည်းလူချမ်းသာလူစင်ရစသည်ကွဲပြားကြောင်းဖြစ်ပေသည်။ပါဠိ၌ဤသို့သာအဓိပ္ပာယ်ဆိုလိုပေသည်။ထို့ကြောင့်ရှင်နာဂဒေန၏ဥပမာများဖြင့်တင့်လျော်ခြင်းမရှိပေ။ဤဥပမာများသည်ဇာတိကိုလုံနေသောမမွေးမီကကံကိုဖော်ညွှန်းနေပေသည်။ထို့ကြောင့်ဤပြဿနာ၏အဖြေသည်လည်းအမားကိုအမှန်နှင့်ပုံမားရိုက်ထားသောကြောင့်မှန်တယ်လို့လူဖြစ်မှားသောကြောက်เสียကောင်းလာသောအဖြစ်ဖြစ်သည်ဤဖြစ်သည်ဘုရားရှင်နေဖြင့်အနတ္တဝါရကိုညွှန်ပြဖြေဆိုခြင်းဖြစ်တော်လဲရှင်နာဂဒေနနေဖြင့်အတ္တဝါရတတ်တို့မရအရယူ၍ဖြေဆိုထားသောအဖြစ်ဖြစ်သည်ဤကြောင့်နေဆက်၍နိဗ္ဗာန်ဒီပတိဘယ်လဲစာအုပ်၌အကျေတဝန်တင်ပြခဲ့ပြီးဖြစ်သည်ဤပြဒနာ၌ရှင်နာဂဒေနသည်ဘလို့ယခုစင်းရဲများပြောက်၍နောက်စင်းရဲမရောက်မလဲဟုမရောက်မလဲဟုသည်ဟူယဟန်ပြုခြင်းအကြောင်းဖြစ်၏ဟုဆိုရ၌စိတ်စောလွန်းနေစိတ်စောလွန်းနေသည်မဟုတ်ပါလောချိန်ကြမှအာထုရမည်မဟုတ်ပါလောဟုသောမိလိန်နာ၏အမေကိုအောက်ပါအတန်းဖြည့်ပြီးအခွင့်အခါအတိုင်းမှအာထုခြင်းသည်မပြီးနိုင်ကြိုတင်လို့မှလူရပြီးနိုင်သည်ဟူ၍ဖြစ်သည်ရှင်းကိုဥပမာဖြင့်လည်းပြပေသည်ရေစာမရေလွင်းတူးလေမဖြစ်နိုင်ရေစာမီကပင်ရေလွင်းကိုကြိုတင်၍တူးရပေသည်ဟူ၍ဖြစ်သည်။ဒိဗ္ဗေမှာနောက်ဘဝ၌ဒုက္ခမဖြစ်ရစေရန်ယခုဘဝမှကြိုတင်ပြုရသည်ဟုသောဒိဗ္ဗေမျိုးကိုဤဖြည့်သည်တက်ရောက်စေပေသည်။အနည်း၌ယဟန်ပြုခြင်းအကြောင်းစကား၏အနက်ကိုကောက်ယူရာ၌ချွေရင်းနေသောကြောင့်အဖြေ၏အမားသည်မပေါ်လွင်ပဲရှိနေခြင်းဖြစ်သည်။အပ္ပဇပညာ၌
ပပိစပညာ၌ရှင်နာဂဒေနာဤယဟန်ပြုရခြင်းအဖြစ်သည်ဤပြတနာဤအမေးဖြစ်သည်ထိုဖြေ၌ရှင်နာဂဒေနာသည်ယဟန်ပြုကြောင်းကိုဤသို့ဖြေထားသည်ယခုစည်ရဲများဘယ်လိုပြောက်ပြီးနောက်စည်ရဲများဘယ်လိုမဖြစ်အောင်ပြုရမလဲဟုသောအကြောင်းနှင့်ဖြစ်သည်ဟု၍ဖြစ်သည်ဤနောက်စည်ရဲဤအနက်သည်ဖြေသူရှင်နာဂဒေနာနှလုံးသွင်း၍တည်ပြီးနောက်ဖြစ်အံ့သောစည်ရဲဟု၍ကောက်ခဲ့ဟန်ရှိပေသည်ဤကောက်ယူချက်မှားယွင်းခဲ့ပြီသည်ဤဖြေမျိုးကိုအလေလံမျက်လုံးအလင်းဆုံးဖွင့်တော်မူပြီးဖြစ်တော်မူကြသောရဟန္တာရှင်မြတ်တို့သည်ဖြေခဲ့ကောင်းဖြေခဲ့ပေမည်ယခုစင်းရဲများပြောက်၍နောက်စင်းရဲမရောက်ရန်ဟူသောစကားနှလုံးသည်စင်စစ်၌အိဗယ်နှမျိုးရှိကြသည်မဟုတ်ပေတမ္မပဒံတရား၄ပါး၌တရားကိုတပါးတည်းဖြစ်သည်ဤစကားနှခွန်းသည်လည်းဓမ္မပဒံ၄ပါးအနက်မှရှေးနှပါး၏နာမည်များဖြစ်ကြသည်ဖြစ်နေသောအကုသိုလ်များကိုပယ်ခြင်းနှင့်မဖြစ်သေးသောအကုသိုလ်များမဖြစ်စေခြင်းဖြစ်သည်စကားလုံးရာဖြစ်စေလုပ်ငန်းရာဖြစ်စေနှစ်ခုပြားတော်လေအတိတ်ပင်မှတသားတည်းဖြစ်သည်ထို့ကြောင့်အလေလံပညာရှင်များသည်သူတို့အလေလံလျှောက်ရန်ရောက်လာခြင်း၏အကြောင်းကိုလှပမြန်ဆန်ရန်ယခုစင်းရဲတွေလည်းပျောက်ပြီးနောင်စင်းရဲများသည်မရောက်ရန်တလူပြုတ်မလဲဟုသောရည်ရွယ်ချက်ဖြင့်ဖြစ်ပါသည်ဟုပြောကြမည်ဖြစ်ပါသည်ထို့ပြော၌ကိစ္စနှစ်ခုရှိသည်လို့ထင်ရသည်တစ်ခုမှာယခုဒုက္ခကိုပျောက်လိုခြင်းဖြစ်ပြီးအခြားကိစ္စမှာနောင်ဒုက္ခမရောက်ဖို့ဟု၍ဖြစ်သည်ထိုသူတို့သည်ထိုသို့ပြောကြတော်လဲထိုနှစ်ကိစ္စအတွေ့အာထုံမှုနှမျိုးကိုလုံးကြမည်မဟုတ်ပေလုံးเสียလဲလူမည်မဟုတ်ပေယခုကိစ္စကိုပြီးအောင်လုပ်ချင်းသည်ပင်နောင်ကိစ္စပါပြီးမြောက်ချင်းဖြစ်သည်ဟုတ်ပါသည်ယခုဒုက္ခပြောက်အောင်ပြုချင်းသည်ပင်နောင်ဒုက္ခမရောက်ကြောင်းဖြစ်သည်ထို့ကြောင့်နှစ်ကိစ္စရှိတော်လဲနှစ်ကိစ္စအတွက်နှစ်လုံးကိုလုံးရသည်မဟုတ်ပေဤနေရာ၌နောက်ဒုက္ခ၏အနက်ကိုဖွင့်မအောင်မည်စေနာကဒေနာသည်နောက်ဒုက္ခ၏အနက်ကိုတည်ပြီးနောက်ဖြစ်ပွားအံ့သောဒုက္ခဟုကောက်ထားမိခဲ့ပေသည်ဤဒုက္ခမဖြစ်နိုင်ပိစသမုပ္ပါဆက်လေပတ်ပုံကိုကြည့်လျင်ဒုက္ခကြောင့်ကိလေသာဖြစ်ကိလေသာကြောင့်ကံဖြစ်ကံကြောင့်ဒုက္ခဖြစ်ဤတို့တရစ်ပတ်ပတ်လည်နေသည်ဤဆက်သေးမှဖြစ်စေဒုက္ခသည်ယခုဒုက္ခဖြစ်ပြီးဤဒုက္ခကိုအတိမှားခြင်းဟုသောကိလေသာကြောင့်ကံဖြစ်ပြီးကြာရောက်လက်တန်သောဒုက္ခသည်နောက်ဒုက္ခဖြစ်သည်နောက်ဒုက္ခ၏အရာသည်လူကိုကျော်လွန်ပြီးဖြစ်သောဒုက္ခမဟုတ်လူတွင်း၌ဖြစ်သောဒုက္ခပင်ဖြစ်သည်ရှင်နာဂဒေနာသည်သူများပြောတန်ကြားဟုသောယဟန်ပြုရခြင်း၏အကြောင်းကိုမှတ်သား၍ပြောဆိုပြီးလျှင်ထိုအကြောင်းများ၏အရာကိုကောက်ရာ၌ချွေရင်းနေခြင်းဖြစ်သည်ထို့ကြောင့်ရှင်နာဂဒေနာပေးသောဥပမာများသည်အချီးနီးသာဖြစ်သည်မဟမ့်မိမထက်မိသောဥပမာများသည်သာဖြစ်ကြလို့သည်ဟုဆိုလိုသည်ယဟန်ပြုရအကြောင်းစကား၏အနက်သည်ဆိုခဲ့ပြီးသည့်အတိုင်းနှလုံးရှိသည်မဟုတ်သောကြောင့်ကြိုတင်ပြုလုပ်ခြင်းဟူသောအနက်အဓိပ္ပာယ်ပင်မရှိတော့ပြီဖြစ်သည်ယခုရောက်နေသောဒုက္ခကိုပျောက်ရန်ယဟန်ပြုခြင်းသည်နောက်ဒုက္ခမရောက်ရန်ကိုပြီးစေသည်ထို့ကြောင့်နောက်ဒုက္ခမရောက်ရန်ကြိုတင်သောအားဖြင့်ယဟန်ပြုခြင်းသည်မဟုတ်တော့ပြီနောက်ဒုက္ခမရောက်ရန်ယခုပြုသည်ပင်ဆိုယခုယဟန်ပြုခြင်းသည်ကြိုတင်ခြင်းမဖြစ်စေပါထို့ကြောင့်ကြွတင်ပြုလုပ်ခြင်းသည်လိုအပ်သည်ဟုသောရှင်နာဂဒေနာစကားမမှန်မီရေမတောက်သုံးခြင်းမီကရေတွင်ရေကန်များပြုလုပ်ခြင်းသည်ကြွတင်ပြုလုပ်ခြင်းဖြစ်သည်ဤကြွတင်မှုသည်ကောင်းမွန်မှသလောမတောက်သုံးခြင်းပဲနှင့်ပြုလုပ်ထားခြင်းသည်ရှုပ်ယုံသာရှိသည်မဟုတ်ပါသလောရေတောက်သုံးရန်အတုံးလုံးမှရေတွင်ရေကန်များပြုလုပ်သင့်သည်မဟုတ်ပါသလောသမင်းစားရရန်လေလုတ်ချင်းသည်ကြွတင်ပြုတ်လုတ်ချင်းလောအချိန်ကြွ၍ပြုတ်လုတ်ချင်းလောအမဲစစ်ပေးရန်ကြွ၍ကြုံမြောင်စစ်တဲ့ပြုတ်လုတ်ထားချင်းသည်ကြွတင်ပြုတ်လုတ်ချင်းသည်ပင်ဤဖြေစကားသည်တင့်မြတ်မှန်ကန်ခြင်းရှိပါသလောအချိန်ကြွ၍ပြုတ်လုတ်ချင်းလောတကယ်သမင်းစားသုံးရန်မလိုပဲတကယ်စစ်တိုက်เสียမလိုပဲလဲထွန်ချင်းကြုံမြောင်စစ်တဲ့ပြုတ်လုတ်ချင်းများကြွတင်ပြုတ်လုတ်လို့ပြုတ်လုတ်အပ်ပါသလောကြိုတင်ပြုလုပ်ခြင်းသည်တကယ်ပြုလုပ်เสียကိစ္စမရှိပဲရှိခဲ့သောဟုမမြင်ပဲရမ်းစ၍ပြုလုပ်ခြင်းသာဖြစ်သည်ဤပြုလုပ်ခြင်းသည်ကောင်းမွန်ပါသလောရှင်နာဂဒေနာသည်ဤမှုကိုကောင်း၏ဟုဆိုပေသည်ပါဠိလိုက်လည်းကောင်း၏လာကြောင်းထုတ်ပြပေသည်ထ
ချိုပါဠိသည်ရှင်နာဂသီနာပြောခြင်းသောအနတ်အဓိပ္ပာယ်ကိုဟောရန်အကြောင်းမရှိပေ။ပါဠိသည်အကျိုးမရှိပါကပြုတ်ဝင်မှုမလိုညွန်ကြားချက်များဖြစ်သည်။ဘာဟု၍မတည်သေးသောအဖြစ်အတွက်ကျူတင်ပြင်ဆင်အားထုတ်ထားရမည်ဟုအလင်းပင်ဆိုလိုသည်မဟုတ်ပေ။ရှင်နာဂသီနာသည်အထက်လန်းသမားပြည်ပြည်ရန်လွန်ဆန်လွန်သောအဆိုများကိုဖျားရှင်ပါဠိများနှင့်တက်လျက်ဟုတ်ကလေးလိုလုံလွန်လာကြအလေလန်းအမည်ရှိသည်ကိုလည်းရှင်းလင်းရန်လိုအပ်ပါသည်